ပါဗျာ။ပြီးတော့လည်းနည်းနည်းအော်နာတစ်ခုရှိပါတယ်။ဟိုဒီရက်ဒီကလောလောဆယ်တော်မှာပပတ်လည်းမှာရေတွေအင်းတွေအိုက်တွေတော်တွေချုပ်နေရှိတယ်ဗျာ။အဲဒါမှမဟုတ်ဟိုချင်းဒီပြီးတော့ခုနိမကိုက်ဘူး။အေးဟုတ်တယ်ကျမကိုက်ဘူးရှင်ဖျားတို့စပြီးတောင်းတဲ့တဲကာစားတွေကဒီလိုပဲချင်ရမကိုက်တာလားဟုတ်ဘူးဦးသိလို့ရောက်ခါစားကရှင်အရင်ကိုက်တာဟုတ်ချင်ရဘယ်တော့တော့ကိုက်လဲဆိုစကားပြောလို့မရတဲ့ဒီခိုက်တာပစကားပြောရင်ပစတဲ့ရှင်ဝင်တယ်အဲ့လိုတိရှင်ပါအဲ့တော့ဦးသိအိုးသိခုနလည်းအန်အောတာလေသူကမှန်ပါဗျာအဲ့ဒါတန်ငါးတွေသတင်းသုံးပြီးတော့အဲ့ဝါဆိုဦးလောက်မှာချင်းတွေအကုန်ကုန်သွားတာဟုတ်ဦးသိကလည်းစိတ်ထဲမှာနည်းနည်းဆုံလုံးဆုံလုံးဖြစ်သွားတယ်ဦးသိတို့မူဝါဒကချင်းတော့မထောင်ကြောင်းလိုက်ကချင်းတော့မထောင်ခေါင်းမတော့ရှင်နဲ့မထောင်ချင်းအကြောင်းကတော့ဝင်းနီမှာပါလို့တော့မဟုတ်ဘူးဒီကမေးတယ်ဝင်းနီမှာပါလို့လားဆိုဝင်းနီမှာပါလို့တော့မဟုတ်ဘူးဝင်းတော်ရတဲ့ကျွန်တော်ထောင်လို့ရပါတယ်ဒါဆိုဦးသိတို့ကောက်ဝဲတာဝင်းနီကလူတော်မှာစီကံလို့ခေါ်တယ်ရှင်တော်ထောင်လို့ရှိရင်ရှင်တော်ထဲမှာမအမဆက်တွေတချို့ကျွန်တော်တလုံးထဲမှာနှစ်ပါဝင်အိတ်တာမျိုးတို့ဟိုဆောင်းတစ်ခုထဲကိုနှစ်ပါဆောင်းအိတ်တာမျိုးတို့မအမဆက်တွေဖြစ်သွားနိုင်တယ်မမြတ်တဲ့အလမစရိယာချင်းတွေဖြစ်သွားနိုင်တယ်နောက်ဖုံးခုတ်ကင်တာမျိုးတွေဖြစ်သွားနိုင်တယ်ညသာဖိုးစားတာမျိုးတွေဖြစ်သွားနိုင်တယ်ဝိတုစာအုပ်တိုင်းစာအုပ်တွေခိုးပက်တာတွေဖြစ်သွားနိုင်တယ်ရှင်တော်ကစိတ်ကြွယ်ရတဲ့ခုဖြစ်သွားတယ်ဟုတ်တယ်ကောင်းပေးနိုင်ရတယ်အဲ့တော့ဦးသိတို့ကကြောင်းမှာဝီနီတော်အရာမအဲ့လိုမဟုတ်ဘူးဝီနီတော်ကိုချိုးပေါက်နိုင်တဲ့အနေထားဖြစ်လို့ဒါကိုပယ်လိုက်တာလေကျွန်တော်မထောင်အဲ့တော့ဦးစင်းကကြောင်းဆိုင်ကလေးကျွန်တော်မထောင်ချမ်းစတန်းတတိကိုလောက်ထားကြတာဆိုတဲ့ခါကျတော့ပထမတော့ဦးစင်းစိတ်ထဲမှာလည်းစလို့စနောက်ဖြစ်သွားတယ်ငါဖြစ်ပါမလားဒီနေရာမှာပေါ့နော်ချင်းစလုံးကိုက်တာပေါ့နော်ပါးစပ်စကားပြောတော့မရဘူးခင်ဗျာဘုရားရှိခိုးလို့ရှိရင်ဘလို့လက်တစ်ဖက်ကအမြဲတမ်းရှိကိုရက်နေရတယ်ဆိုတော့ဘုရားလုံးဝရှိလို့မရတဲ့အနေထားဖြစ်နေတာစိတ်ထဲမှာလည်းတော်တော်မကောင်းဦးစင်းစိတ်ထဲမှာလည်းရောက်ခါကျတာလေငါနေရာရွေးမမှားယူလာပေါ့နော်တန်ခါရီငါပွားမဲ့မူဝါဒနဲ့မကိုက်ဘူးဒီနေရာကြီးကတော်တော်လေးလက်စိတ်ထဲမှာမကောင်းအဲ့ဒါဦးစင်းနဲ့တစ္ဆာလဲဆိုရဲပေါ့နော်ပိုင်းအစီပြပါစီပေါ့နော်ဝင်းကြီးတို့နဲ့အညီတာသနာပြုလို့ရပါတယ်ဆိုတော့တစ္ဆာလဲဆိုရဲတဲ့နောက်ချင်းလေးလုံးဝပြေးသွားအခုဆိုရင်ချင်းလုံးဝမကိုက်တယ်လို့ပြောလို့ရတယ်ချင်းတော်ထောင်ကြမလို့သင်္ကန်းတော်မချုံပဲအိတ်လို့ရပါတယ်ရောက်သွားတယ်ချင်းလုံးဝမကိုက်တော့တကယ်ဒီမှာအင်းတို့တချို့ပြောတာအရှင်မင်းကြောင့်ရှင်ပေါ်မှာပေါ်တယ်အင်းဘက်ဘက်လည်းဝိုင်းလာတယ်ဆိုပြောတယ်ကြည့်လိုက်ရေးရေးတွေဝင်နေတဲ့ချင်းမင်းကြောင့်ကားတယ်သူကချုံမှုတွေလည်းအများကြီးပဲတဲ့အေးအခုချင်းလုံးဝမကိုက်တာကျဲအဲ့ဒီကလေးကအရှင်တို့အခုရှင်နေလုံးဝမကိုက်တော့ဘယ်ရမကိုက်တော့အဲ့ဒါကြီးအာဟောစရာပြီးလာပြီးလာတယ်ကိုကျွန်တော်လိုက်လို့မပေးတာဟဲ့ပြီးလာတော့ပြီးလာပြီးလာဆိုတာအဲ့ကြောင့်ကျွန်တော်ကဟိုဆရဏကိုရှေ့ရလာကွာဟုတ်ပါဘူးဟို PC လေးပါပြည်စုံမှာတင်ဟိုလူစကားပြောမယ်ဆိုမှလည်းဥမတောက်မှာတီလာဆောင်မှာဆိုအမှားတော့တီလာဆောင်မှာဥမတောက်မှာဆောင်းကတော့ပြောပြရမှာတီလာဆောင်မှာဥမတောက်မှာဥမတောက်မှာတီလာဆောင်မှာမဟုတ်ဘူးမှားနေတယ်မှားနေတယ်ဟိုကျွန်တော်အဲ့ဒီမူဝါဒနဲ့သွားတယ်နော်တီလာဆောင်ပါတက်နဲ့ရင်းပါเนาะဟိုတီလာဆောင်လို့ဥမပြတ်ပါမယ်ဆိုလည်းပြတ်မစီအိတ်စိမ့်နဲ့နေပဲအကျိုးပေးပါလေเนาะအိတ်စိမ့်နဲ့ကျင်းပါစိတ်နဲ့ရုတ်တရက်တဲ့တီလာချင်းဘလို့မှအကျိုးမပေးဘူးတကယ်ဟိုပီစီလေးမှလိုချင်လို့တီလာဖြစ်လေအဲ့တီလာအကျိုးမပေးဘူးဟုတ်တယ်ဟုတ်တယ်เนาะတကယ်ကျင်းပါငါတို့ကဘုရားနာတော်မို့လို့ကျင်းရမယ်ဆိုလည်းစိတ်နဲ့တကယ်ကျင်းပါဖြစ်လာတာเนาะအဲ့တော့လက်လာပါလိုချင်လို့ဟန်ဆောင်ပြီးကျင်းတာဆိုလည်းမဖြစ်ပါဘူးမှန်ပါဗျာအဲ့ဒါဟန်ဆောင်ဆိုတာကခဏတည်းပေါ်သွားတယ်တိတာလုံးကျန်တဲ့ဝီနီကလေပေါ်လွင်သွားတယ်ပြည်တယ်အဲလုံးကျန်တဲ့ဝီနီကကြာရှည်မခံဘူးဟန်ဆောင်တာကအရင်တိတာအဲ့တော့ဟန်ဆောင်ဝီနီသည်ဥမာလည်းမထောင်ပါဘူးဥမာမထောင်ပါဘူးအဲ့တော့တကယ်တီလာကိုဥမာပြည့်ရင်ပြတ်ပါစေနော်အဲ့ဒီစိတ်တက်နဲ့ဖြစ်ကျင်တဲ့ပုံပေရဲ့တီလာကတကယ်ကျိုးပြီလားဦးစန်းတကားတလေပေါ့နော်ဟိုအခက်အခဲတွေပါလေဖြစ်တဲ့အခါကျရင်အရှင်းချင်းကိုဝင်တွေဦးစန်းပြောဖြစ်တယ်တို့ကျင်ထားတဲ့တီလာတွေကကွာဒီလိုဒုက္ခရတဲ့ချိန်ကျိုးမပေးဘဲခါကျိုးမိမလဲလို့သူပြောဘူးတယ်။ဟုတ်ပါဘူး။နော်ဒီလိုအခက်အခဲတွေကြုံတဲ့ချိန်မှာဒီတီလာကျိုးမပေးဘဲခါကျိုးမိမလဲလို့သူပြောဘူးတယ်။နော်အခက်အခဲဆိုတာကဒီမှာပြောပါတော့တဲ့ခင်ဗျားကမဟုတ်ပါဘူး။တခါတလေတန်ခါးတွေများလာတော့ပေါ့နော်။ဟာဆုံးကိစ္စတွေခက်ခဲဖြစ်သွားမလား။စာအုပ်ကိစ္စ၊သင်ခန်းကိစ္စ၊စာဝတ်ကိစ္စတွေခက်ခဲဖြစ်သွားမလားပေါ့နော်။စိုးရိမ်နေပေါ့။ဒါပေမဲ့ဦးစင်ပြောပါတယ်တို့ကျင့်နေတဲ့တီလာတွေကဟိုလက်လာပါအတွက်တောင်းတပြီးကျင့်တဲ့တီလာတွေမဟုတ်ဘူး။တကယ်ကိုပင်ဒီပစီအတက်နဲ့ရင်းပြီးကျင့်မယ်ပစ္စည်းလေးပါကြောင့်ငါတို့ဒီလာပြတ်မခံနိုင်ဘူးဆိုစိတ်ထဲကလို့ကျင့်နေတာဖြစ်တဲ့ကြောင့်လူဒီလာတော့အကျိုးမဲ့တော့ဖြစ်မသွားနိုင်ပါဘူးပစ္စုပ္ပန်မှာအကျိုးပေးမှာပါလို့ပြောပါတကယ်လည်းဦးဇနောအခုဆိုရင်ပဲအခုတခါကြီးလို့လည်းအားရဝမ်းသာအန်ဟောပဲပြန်ပြောလိုက်မယ်ဟိုတန်ကားတွေနေမဲ့ဆောင်ဦးဇနောမာစတာပလန်ဆွဲထားတာနှစ်ထပ်ခွဲဆောင်ပေါ့လေးဆောင်ဆောင်ပါလေးဆောင်တော့ဦးလူရှင်ပြစ်သွားပြောအဲ့ဟောစရာအဲ့ဟိုအဲ့လေးဆောင်နှစ်ထပ်ခွဲလေးဆောင်တော့ပြစ်သွားအေးပြစ်သွားအတိုင်းတာတော့ရှိတယ်ဗျဦးဇနောပေ120 40ဟုတ်ကဲ့ဒါကကိုလေးဆောင်ပြေးသွားပြေးသွားပြီဘာနာစရာအဲ့ဒါဒီပြားသီးလာသာဓုပါဗျာအဲ့တော့မနေ့ရပဲဦးဇင်းပနဲ့ရိုက်လိုက်ပြီဆောက်လိုက်တာဗျာနောက်ဆောင်ကသတင်းကျွင်းစားမှာပေါ့နော်ဟုတ်ပါတယ်ဒါတကယ်လို့လည်းဝမ်းသာစေလို့သူတို့ကလည်းဝမ်းသာပါတယ်ဗျာတော်တယ်မှာဘယ်သူမှမနှိုးဆော်ဦးဇင်းတို့အဲ့လူကြပါနားကြပါဘာမှမပြောဦးဇင်းတို့ဟုတ်လားသူ့ဟာသူပဲရှင်ဗျာအဲ့လိုမနှိုးဆော်လို့ရတာပေါ်တာဗျာလူမှုအဲ့တော့ဆိုတော့ဦးဇင်းတို့ကိုယ်အကျင့်ကိုယ်ကျင့်ပါဟုတ်ပါတယ်နောက်ကလိုက်လာလိုက်လိုက်လာလိုက်